ပွားများတဲ့နေရာမှာပေါ့နော်မှန်မှန်ကန်ကန်ပွားများတတ်ဖို့လိုအပ်တယ်ကိုတင်တယ်လို့ပွားများနေလို့တရားဖြစ်လာတာမဟုတ်ဘူးတရားတိုင်းလုံနိုင်မှတရားဖြစ်တယ်အဲဒါကြောင့်928မေတ္တာကိုကြားဖို့မှာပေါ့နော်အဲ့မှာကျွန်တော်928နဲ့ပတ်သက်ပြီးတွေ့လို့လည်းရတယ်ပြီးတော့မေတ္တာပို့တဲ့နည်းလည်းပါပါမယ်နောဒေတာပုဂ္ဂိုလ်9ကိုနောဒေတာဆိုတာဘယ်သူဘယ်ဝါဆိုတာကိုသိတန်မြည်ရွယ်ဖို့အဲကြောင့်နံပါတ်1တံပေတ္တာအလုံးစုံသောတရားဝါဆိုတာက30ခုမှရှိတဲ့သက်ရှိတရားအလုံးကိုတရားလို့ခေါ်တယ်အဲ့ဒီအလုံးကိုကခြုံပြီးပို့လို့ရတယ်ပြီးတော့တံပေပါဏာအလုံးစုံသောအသက်ရှူသူအသက်ရှူသူဆိုအသက်မရှိသူရှိလို့ပေါ့ဟုတ်တယ်မလား30ခုမှအသက်မရှိတဲ့တရားရှိတယ်ဗျာအရုပဘုံသားတွေကရုပ်မရှိလို့အသက်ရှူလို့မရဘူးပြီးတော့လူပဘုံသားတူတူဆန်းဆန်းပြအတ္တညာတန်ဘုံသားရုပ်ရှိတဲ့နာမ်ရှိလို့အသက်ရှူလို့မရဘူးအဲ့ဒါကိုဆိုတော့30ဘုံမှာတော့ခွဲထုတ်ပြီးတော့အတ္တပို့ပေးတယ်ပြီးတော့နောက်ထပ်သံပေဘုဒ္ဓအလုံးစုံထင်ရှားဖြစ်တယ်ခန္ဓာကိုယ်ထင်ရှားဖြစ်တာရှိတယ်ခန္ဓာကိုယ်ထင်ရှားတာရှိတယ်ဗျာအခုလူဆိုရင်ထင်ရှားတယ်ပြောမှာပေါ့ဒါပေမဲ့ပိတ်တာလို့တရေလို့ဥစဉ်မမြင်ရဘူးလေမထင်ရှားဘူးပေါ့ပြီးတော့သံပေပုဂ္ဂလအလုံးစုံသောပုဂ္ဂိုလ်ဆိုကိုတိကလာအပုပ်စားတဲ့ပုဂ္ဂိုလ်အထူးအဖြင့်အပယ်ပုံမှာဆိုရင်တိရစ္ဆာန်တွေပါတယ်လူပုံမှာဆိုရင်လူတွေပါတယ်အဲ့ပုဂ္ဂိုလ်ကအပုပ်စားတယ်ခေါ်တာဒါပေမဲ့နတ်တွေဒီမှာလည်းပုပ်မစားဘူးပုဂ္ဂိုလ်ခွတ်ထုတ်နေတာပြီးတော့တံပေအတ္တဘဝပြည့်ပန္နအလုံးစုံသောခန္ဓာကိုအတ္တဘောနဲ့အကျုံးဝင်သူတယ်ဒါခန္ဓာကိုအတ္တဘောရှိတဲ့ကောင်လေးခန္ဓာကိုအတ္တဘောမရှိတဲ့ကောင်လေးမပါဘူးဒါဆိုရင်အရုပဘောကလုံးဝကျန်တယ်မယ်သူကခန္ဓာကိုအတ္တဘောမရှိဘူးဟုတ်တယ်မလားအဲ့ဒါနောဒေတာပုဂ္ဂိုလ်9ယောက်ခေါ်တယ်အဲ့ဒီ9ယောက်နဲ့ပတ်သက်ပြီးကိုမေတ္တာပို့တဲ့အခါမှာအနောဒေတာပရဏမေတ္တာနဲ့ပို့ရတယ်နောဒေတာပရဏမေတ္တာဆိုတာကဘသူဘဝဆိုတာတမတ္တမဟုတ်ဘူးအဝေဒဟောတယ်အဲ့ဆိုရင်ပေါင်းကြည့်မယ်ခုန9လုံးနဲ့ပြလိုက်တယ်တပိတ္တာတပိပါဏတပိဘုဒ္ဓတပိဘုဗ္ဗလာတပိအတ္တဘာဝပရိယကတာတလုံးကိုပြောမယ်တပိတ္တာ30ဘုံမှာရှိတဲ့တရားအာလုံးအဝေဒဟောတို့ယံကင်းကြပါဘာဖြစ်လို့ယံကင်းတာလဲဆိုတော့တရားနဲ့တရားမတက်လို့ပေါ့ဘာဖြစ်လို့မတက်လဲဆိုရင်အိဒါမစ္စရာရှိလို့ပေါ့အဲကြောင့်တံပေတတ္တာအဝေဒဟောတို့30မှာရှိတဲ့တရားတွေဘေးကင်းကြပါစေပြီးတော့အပြာပိစာဟောတို့စိတ်ဆင်းရဲခြင်းကင်းပါစေအာနိကဟောတို့ကိုယ်ဆင်းရဲခြင်းကင်းပါစေဒုက္ခအတ္တနဲ့ပြည့်ရတဲ့ကိုချမ်းသာတဲ့ပြည့်စုံမိမိကိုယ်ဆောင်ရွက်နိုင်ပါစေဆိုတာချမ်းသာစွာဘဝကိုဖြတ်သန်းနိုင်ပါစေသူသူကိုယ်ဝဲဗျာဒီစိဥစ္စာဘယ်တော့ချမ်းသာတော့ဘဝကိုချမ်းသာသွားတဲ့ပုဂ္ဂိုလ်တွေရှိတယ်ပညာဘယ်တော့တက်တယ်ဘဝကိုချမ်းသာတာအေးစေးသွားတဲ့ပုဂ္ဂိုလ်ရှိတယ်ဒါကမေတ္တာ၄မျိုးခုနကပုဂ္ဂိုလ်9ယောက်ဟုတ်ပြီနော်တရားကိုဘယ်နဲ့ခုလဲဆိုရင်၄ခုနဲ့သွားတော့9ယောက်ဆိုတော့20ဒါဆိုရင်တော့တယောက်စီပို့လို့မရဘူးနော်9ယောက်ဆိုတော့တယောက်နဲ့တယောက်မတူလို့ဒါပေမဲ့အားလုံးကမပါပါတော့တပိတတ္တာကတော့အားလုံးပါတယ်ခေါ်လိုက်ပဲဆိုရင်တပိဘုဒ္ဓတပိပုဂ္ဂလတပိအတ္တဘဝပရိယပန္နာအဲ့ဒါကြီးကြတော့သူကခန္ဓာကိုယ်ထင်ရှားရှိမယ်အသက်ရှူတာရှိမယ်အသက်မရှိတာရှိမယ်အဲ့လိုကွဲသွားမှာဆိုတော့ဒါပေမဲ့ခုနက9ယောက်ကိုမေတ္တာပို့တဲ့အခါမှာတယောက်စီဥစဉ်ကိုခွဲပြီးပို့တဲ့အခါတံပေတတ္တာအဝေရာဟောတုမေတ္တာပို့လို့ဆိုရင်နံပါတ်1ကိုအရင်ပို့ထားတာလေမေတ္တာပို့တဲ့အခါမှာကိုယ်ခန္ဓာကိုယ်အားလုံးအောင်ရစိုက်လို့ပို့ရင်ငြိမ်းချမ်းမှုခံစားရမယ်အဲ့လိုငြိမ်းချမ်းမှုခံစားမှမေတ္တာကိုပွားပြီမေတ္တာပို့လို့ဆိုတာပါဇက်နဲ့ဆိုလို့မရဘူးဗျာမေတ္တာဆိုတာကဘာဝနာကိုအဲ့ဆိုတော့ဘာဝနာကိုပွားမဲ့ပုဂ္ဂိုလ်တရားကမနောကံစိတ်နဲ့ပဲပွားဒါပေမဲ့ပါဇက်နဲ့ဘာကြောင့်ပွားတာဆိုတော့မေတ္တာပို့လို့ဆိုတာသိအောင်လို့ပါဇက်နဲ့ပဲစုခုနေမယ်ဆိုတော့မေတ္တာကံထံမဖြစ်ဘူးစိတ်ပါလက်ပါစုပဲဆိုတော့မေတ္တာကံထံဖြစ်တယ်ဆရာတော်ကြီးတွေဆိုရင်လုပ်လို့ရှိတယ်ဆရာတော်တစ်ပါးဆိုရင်ဘယ်လိုလုပ်လဲဆိုတော့သူတတိယတဲ့ခါမှာလေဘသူကတတိယရတတိယတဲ့ပုဂ္ဂိုလ်ဆိုတော့မောင်ပြူမောင်ပြူချမ်းပါစေချမ်းသာစေမောင်ပြူချမ်းပါစေချမ်းသာပါစေသူတတိတန်ပေးတယ်အဲ့ဒါမျိုးလုပ်တာလေကံစိတ်ကလည်းပါတယ်ပါးစပ်ကလည်းပါတယ်လက်ကလည်းပါတယ်ကာယကံဝစီကံနောက်ကံကံသုံးပါးစလုံးကိုထည့်သွားတာဩမေတ္တာက
ကာယကမေတ္တာရှိတယ်ဝစီကမေတ္တာရှိတယ်မနောကမေတ္တာရှိတယ်အဲ့ဒါလေးကိုတန်းလို့သွားတာကြည့်အောင်အောစရာကောင်းတဲ့အဖြစ်ဒါကြောင့်မို့တစ်ခုနဲ့တော့မလုပ်ကြပါနဲ့ဖြစ်နေမယ်ဆိုရင်၃ခုပါအောင်လုပ်ကြအဲ့ဆိုရင်ပေါ်နေတဲ့မေတ္တာပွားတော့မယ်ဆိုခုမှမေတ္တာရှိရလို့ခံယူမှမေတ္တာပွားလို့ရတယ်ကိုမဘာမှမရှိနဲ့ဘာသာပေးလို့ရမှာတော့မင်းကတမင်တွေးနေတယ်ကွာတမင်ရှိတာမရှိဘူးမရှိဘူးလို့မစားရဘူးဒီတိုင်းပဲမင်းကမေတ္တာပို့တယ်မင်းမေတ္တာရှိတာဆိုမေတ္တာမရှိနဲ့မေတ္တာပို့လို့မရဘူးအဲ့ဒါကြောင့်ဘုရားရှင်ကပထမဆုံးပုဂ္ဂိုလ်ပို့ရတယ်ဝေသောဟောမိကိုဘေးကင်းရပါလို့ဒီကိုကျမ်းမှာစိတ်ချမ်းသာရပါလို့ဤဘဝကိုချမ်းသာစွာဖြတ်သန်းရပါလို့ဒါကိုနီးရလေးပို့တာကိုကဘေးမရှိဘူးလေစစ်စင်းနေရင်ဘာဖြစ်လဲစစ်စင်းရင်ကင်းရပါလို့ဤသွားအဲ့မဲ့လို့ဒီပြင်းနဲ့ငင်းညမ်းပြီးဆိုမှအပြင်မှာရှိတဲ့တော့ခုနက၄ယောက်ပေါ့နော်9ယောက်ပေါ့အဲ့9ယောက်ကိုတယောက်စီမှာ4ခုဆွဲမြဲမြဲပို့ပြီးဘေးကင်းကြပါစေစကလုံးနဲ့အတိထပ်လို့ဖြစ်စေရမယ်စိတ်ဆင်းရဲကင်းကြပါစေကိုယ်ဆင်းရဲကင်းကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေအဲ့လိုပို့တဲ့အခါမှာတပိတ္တဆိုတော့တရှိကလောကသူပဲပေါ်တယ်တခြားလူပေါ်ဟုတ်ပြီနော်တပိပါဏာဆိုရင်အသက်ရှူတဲ့ပုဂ္ဂိုလ်ပါအသက်မရှူတဲ့ပုဂ္ဂိုလ်မပါရဘူးဒါဆိုကိုကအဲ့လိုဒီမနိုင်ဘူးလေမနိုင်ရင်ဒီသာရည်ရွယ်ပါခုနအောဒေတာဘယ်မှမသိဘူးလေဟုတ်ပြီနော်ခုအောဒေတာဘာလို့မှလဲရည်ရွယ်ပါဟုတ်တယ်လို့ရပါတယ်သဗ္ဗအိဋ္ဌိယောမိမအာလောမိမအားလုံးကကိုတယောက်တည်းခွတ်လို့ရတာရတာပေါ့အမေတယောက်တည်းရတယ်သူကမိမတယ်မှာအဲ့ဒါဟုတ်တယ်မလားသဗ္ဗေပုရိသယောက်ျားအားလုံးမိမအားလုံးပြောယောက်ျားကြံခဲ့တယ်ယောက်ျားအားလုံးပြောမိမကြံခဲ့တယ်ကြောင့်သူကရည်ရွယ်ပြီးပို့တာတဲ့အဲ့တော့ယောက်ျားအားလုံးမှာကိုယ့်ဖေကိုခွတ်ထုတ်လို့မရတော့ဘူးရတယ်ကိုယ့်ဆရာခွတ်ထုတ်လို့ရတယ်ကျက်တယ်လို့ခွတ်ထုတ်လို့ရတယ်တယောက်တည်းကိုခွတ်ပြီးပို့လဲရတယ်ဒါဒီတာခေါ်တယ်သူ့ရည်ရွယ်ပြီးပို့တာကိုပြီးတော့သဗ္ဗေအရိယာအားလုံးဆိုရင်ပုရုဇဉ်ကျန်တာပေါ့သဗ္ဗေနာရိယာတဲ့ပုရုဇဉ်အားလုံးဒါဆိုအရိယာကျန်တယ်ပြီးတော့သဗ္ဗေဒီကနတ်အားလုံးနတ်လို့ပြောရင်ပြမပါလာတော့အဲ့ဆိုထည့်လိုက်နတ်ပြမအားလုံးအဲ့ဆိုရင်ကာမစရဘောကျန်တာပေါ့သဗ္ဗေမနုဿာလူအားလုံးဆိုဘာကျန်လဲလူဆိုတော့ကျန်တဲ့သရဝတွေကျန်တယ်သဗ္ဗေဝိရိပါတိကအပေပုံကအားလုံးအဲ့ဒီမှာဦးဇင်းတော်ကကြည့်မယ်နော်ရှိတာက9ချက်ရှိတယ်9ချက်ဆိုမဲ့တစ်ချက်မှ4ချက်သွားမှာဥပမာဥမေကိုဥမယ်ဆိုပါစို့အပေချက်အမေကိုချစ်တဲ့ပုဂ္ဂိုလ်ရှိတယ်အမေထက်အပေချစ်တဲ့ပုဂ္ဂိုလ်ရှိတယ်ပိုချစ်တဲ့ပုဂ္ဂိုလ်ကိုအရင်မပို့ရဘူးတကယ်ဘာဖြစ်လို့ဆိုတော့ကိုကဖြစ်မှာဆိုဒါပေမဲ့အမေအဖေကတော့အဲ့ကိစ္စမရှိဘူးကိုချစ်သူကတော့ကိစ္စရှိတယ်တဏှာဖြစ်စေနိုင်တဲ့ပုဂ္ဂိုလ်ဆိုရင်မပို့ရဘူးပြီးတော့ဒေါသဖြစ်စေနိုင်တဲ့ပုဂ္ဂိုလ်ဆိုရင်မပို့ရဘူးတဏှာဖြစ်စေတဲ့ပုဂ္ဂိုလ်အရင်ပို့ရင်လောဘရင်လာဒေါသဖြစ်စေတဲ့ပုဂ္ဂိုလ်အရင်ပို့ရင်ဒေါသရင်လာတယ်ဒါပေမဲ့မိဘနဲ့ပတ်သက်ပြီးတဏှာဖြစ်ဖို့တော့မရှိပါဘူးတဏှာဆိုတရားပြောတာငါကပြောတာတော့ဘာသာပြန်ပြောမှလည်းဆိုရသေးတယ်ဥပမာဆိုတော့အမေပို့မယ်အမေဆိုတာသဗ္ဗအိဋ္ဌိယောမိမအားလုံးကိုပါလာဟိုဗျာဒါဆိုအမေဘေးကင်းပါစေစိတ်ဆင်းရဲကင်းပါစေကိုယ်ဆင်းရဲကင်းပါစေအဲ့တော့တက်ပြန်မယ်ဆိုရင်ကိုယ်ကျမ်းမှာစိတ်ချမ်းသာပါစေခန္ဓာရှိတဲ့ယူ၍ချမ်းသာဘဝကိုဖြတ်သန်းနိုင်ပါစေဘယ်နှခုလဲ၄ခုမိမတယောက်တည်းယောက်ျားတယောက်လာမယ်ဆိုတော့အဖေအဖေဘေးရန်ကင်းပါစေကိုယ်ကျမ်းမှာစိတ်ချမ်းသာပါစေခန္ဓာရှိတဲ့ဘဝကိုအေးချမ်းစွာဖြတ်သန်းနိုင်ပါစေ။အဲမိမမှာ၄ချက်ယောက်ျားမှာ၄ချက်အရိယ၄ချက်ပုထုဇဉ်၄ချက်ပြီးတော့နတ်မြမ၄ချက်လူ၄ချက်အပေဘုံက၄ချက်ပေါင်းလိုက်တော့ဘယ်လောက်လဲ28မျိုးခုနကပေါင်းတော့20အဲ့ဒါနောဒေတာဘသူဘဝလို့သတ်မှတ်ချက်မရှိပဲလေတိတံပွားရင်နောဒေတာဘသူဘဝလို့တိတံပွားရင်ဩဒေတာ
အဲ့လိုပွားတဲ့အခါမှာဘသူဘယ်ဝါလို့သိတာမပွားပဲနဲ့ပေါင်းပြီးပွားရင်20ထွက်လာတယ်ခွဲပြီးပွားရင်28တတိထားဖို့တော့ခဏကြာတချို့ကမေတ္တာပို့တဲ့အခါမှာလေခေါင်းလေးကိုမြင်လို့ခေါင်းလေးပဲပို့တာလို့လက်လေးပို့တာလို့အဲ့ဒါကောဋ္ဌာတာကံနဲ့ခေါ်တယ်လွဲနေတာမလုပ်ရဘူးကောဋ္ဌာတာကံနဲ့ဆိုတာ30နဲ့ကောဋ္ဌာတာကိုသူကပြောတာလေအရေးကြီးတာလည်းရှိတော့ရှိတယ်အယိုးတွေ့တာလည်းရှိတော့ရှိတယ်အသားတွေ့တာရှိတယ်အမျိုးမျိုးပေါ့နော်7တွေ့တာရှိတယ်အဲ့ဒါကိုတချို့ကမဟုတ်ဘူးမြင်တဲ့အရာလေးကိုဆွဲပြီးတော့အော်ဘေးရခင်းပါစေဘေးရခင်းပါစေလောက်နေတယ်အဲ့ဒါသူမေတ္တာမရသူပဲဘုခံမရမလဲပို့တဲ့သူပဲငြိမ်းချမ်းသွားတာအဲ့ဒါမေတ္တာကမ္မထံမဟုတ်ဘူးကောဋ္ဌာတာကမ္မထံကောဋ္ဌာတာကမ္မထံဆိုတာရာဂကြီးတဲ့ပုဂ္ဂိုလ်တွေပွားရတာဒီပြောခဲ့တဲ့ပါဠိမှာအဲ့ဒါလွဲနေတာကမ္မထံမဟုတ်လို့ဆိုဟုတ်တယ်သူရှုတာတော့ဟောဒါပေမဲ့သူနာမည်ပေးတာကအမှားဘောဘောတယ်နော်ဒါပေမဲ့သူကမေတ္တာလို့နာမည်ပေးလိုက်တာနဲ့မေတ္တာတော့ပို့တာတကယ်မေတ္တာမပို့ရဘူးခန္ဓာကိုယ်အစိတ်ပိုင်းဆိုရင်7ဆိုရင်7အရေးဆိုရင်အရေးအသားဆိုရင်အသားအဲ့လိုမှတ်ရတာအခုမဟုတ်ဘူး7အရေးအသားကိုမှတ်ရမှာအဲ့7အရေးအသားကိုမေတ္တာဟောပို့နေတာအဲ့မေတ္တာဖြစ်ပါမှာလားမေတ္တာမဖြစ်တဲ့ပြင်ကောဋ္ဌာကမ္မထံဖြစ်ပါမလားမဖြစ်ဘူးကမ္မထံဖြစ်တယ်အဲ့ဒါသမာဓိမရဘူးသမာဓိတော့ရတာပေါ့ဘာစက်နဲ့မလို့မပြတ်တဲ့လူတော့သမာဓိရသေးတယ်ဟာမပြတ်တဲ့လူသမာဓိရတာမိစ္ဆာသမာဓိသဘောပေါက်တယ်နော်အဲ့ဒါဥစဉ်တို့မေတ္တာပွားတဲ့ပုဂ္ဂိုလ်တွေကဘသူ့ကိုပွားမယ်အဲ့ပွားမဲ့ပုဂ္ဂိုလ်ကိုယ့်ရဲ့စိတ်ထဲမှာရှိကိုရှိနေရမယ်သိသွားတဲ့ပုဂ္ဂိုလ်လည်းမေတ္တာပို့လို့မရဘူးဘာဖြစ်လို့ဆိုတော့ဥပမာဆိုတော့မောင်ဖြူဥစဉ်ရဲ့တငယ်ချင်းပေါ့ဥစဉ်စိတ်ထဲမှာမောင်ဖြူရှိသေးတယ်ပေါ့အဲ့မောင်ဖြူကိုနေဒါပေမဲ့သူကဘဝကူးသွားပြီလေဖို့ဘဝကူးသွားတာကိုမေတ္တာလိုက်ပို့ရတာဒီဘဝရှိနေတာပြေလို့မရဘူးဘာဖြစ်လို့မရှိတော့တချို့အမေတည်သွားတယ်ဦးစင်းမေမျိုးပေါ့ဦးစင်းမေဆုံးသွားပြီဒီဘဝမှာရှိတဲ့မေကနာမည်တစ်မျိုးနဲ့နောက်ဘဝကျသူဘာဖြစ်နေလဲကိုမသိဒါပေမဲ့ဒီဘဝမှာခက်နေတယ်ပဲလူဘဝတော့မေတ္တာကြီးပို့နေတာအဲ့ဒီမေမရှိတော့ဘူးမေတ္တာအစွမ်းဘူးအဲ့ဆိုဘယ်တဲ့တရားမလို့ဘယ်ကြောင့်မှမသိတပ်ပြီးတတ်တာတစ်ထက်လိုက်ဘယ်ဘုံတော့ကိစ္စမရှိဘူးကြောင်ရတဲ့တပ်ပြီးဝိဓိပါတိကအပေဘုံကတော့ထင်တယ်ကိုမေပဲဟုတ်တယ်မလားလွဲပါဆိုတော့အဲ့ဒါမျိုးမေတ္တာပွားပြီးဆိုရင်တယောက်စီကိုဆွဲမြဲမေတ္တာပွားရတယ်တကယ်လို့များပေါ့နော်ကိုယ့်ရဲ့ပန်းဝန်းကျင်ကိုယ့်ရဲ့အတန်ဝါကိုယ့်ရဲ့ဆွေမျိုးကိုယ့်ရဲ့ချစ်သူတွေကကိုယ့်ဘောကိုမကောင်းတဲ့ပုဂ္ဂိုလ်တွေသို့မဟုတ်ကိုယ့်ရဲ့မကောင်းကြောင်ပြောတဲ့ပုဂ္ဂိုလ်တွေများရှိခဲ့တယ်ဆိုရင်လောက်တဲ့ညီလေးပေးထားတာရှိပါတယ်ဖန်ခွဲလေးကိုယူလိုက်တဲ့ဒီတဏ္ဍလေးထည့်ထားပြီးတော့ကြောက်တုံးလေးကြောက်ခက်လေးပေါ့နော်အဖြူလေးတစ်လုံးကိုယူဒီတဲ့ကိုစိတ်အဲ့ဒါကကိုယ့်ကိုမကြက်တဲ့သူရဲ့ဘဝရင်းနေတာမဟုတ်ဘူးနော်အခါရဝဲမှာဆိုလို့ရင်းနေတာနဲ့ဝဲမှာအဲ့ဒါလေးကိုသူပဲခန္ဓာကိုယ်ထဲကိုရည်ရည်စိတ်ဝင်သွားရင်ငြိမ်းချမ်းတယ်လို့မေတ္တာတွေစိတ်ဝင်သွားရင်ငြိမ်းချမ်းတယ်အဲ့ဒါသူမျက်နှာပေါ်တဲ့ဒီခန္ဓာကိုယ်ပေါ်တဲ့ဒီစိတ်ထဲမှာပုံပေါ်ကြည့်လိုက်တဲ့ပုံပေါ်ကြည့်ပြီးတော့အဲ့မှာကိုယ်မကြည့်နိုင်ရင်တော့မတတ်နိုင်ဘူးလေဒါတော့ကျင်းတဲ့မှာပြောလို့မှမရတာဟုတ်အဲ့ဆိုရင်သွားရင်လည်းဘေးတွေ့မှာဆိုလို့ကိုကကုသိုလ်လုပ်တဲ့ပုဂ္ဂိုလ်ဆိုရင်ကိုယ်မကောင်းကြရင်တော့ဘေးတွေ့တတ်တာဟုတ်ဗျအဲ့ဆိုဘေးကင်းပါစေရန်ရှင်းပါစေအမျိုးမျိုးပြောပြအဲ့ဒါကိုဘယ်ဒီပြောမလဲမေတ္တာပို့အောင်ဆိုရင်ပြုံးလာတဲ့မေတ္တာပို့တယ်ပြောင်းမသွားဘူးနော်ပြုံးတဲ့ဒီမေတ္တာပို့ကြည့်လိုက်တဲ့မစွဲရင်ကြိုက်တယ်လို့ပြောတဲ့အဲ့ဒါမေတ္တာကံထမ်းပါပဲဇံရတဲ့ဆိုတာပြောစရာမလိုပါဘူးဗျာငြိမ်သွားတာကိုပြောတာပဲဟုတ်တယ်မလားအဲ့ဒါ928မေတ္တာကိုလည်းကြည့်မယ်ဟုတ်ပြီဒီတာပရဏမေတ္တာ480ရှိတယ်ဒီတာပရဏဆိုတာတခြားမဟုတ်ပါဘူးအယံ7မေတ္တာပြောတာဟုတ်တယ်မလားပုံမှန်ဦးဇင်းတော့အယံက7မေတ္တာပဲရှိတယ်ရှေ့တောင်စပ်ပြီးအယံ7မေတ္တာရဲ့အပေါ်ရဲ့အောက်ရဲ့ပေါင်းလိုက်ရင်7ခုဟုတ်ပြီသာမန်80ရောမိမကိုကိုကမေတ္တာပို့တာမှန်တယ်သူပဲရက်မှာရှိမှသိတယ်မသိဘူးလေမသိတဲ့အဲ့မိမနဲ့ပတ်သက်ပြီးဘယ်နှမေတ္တာပို့ရမှာ7မေတ္တာပဲသူဘယ်နေရာရောက်နေမှမသိငွေချင်းရသွားတာမှန်တယ်လေဥစ္စာတော့ဗမာနိုင်ငံပြန်နေဗမာနိုင်ငံဘယ်လိုမသိရင်အရှိလားနောက်လားတောင်းမှမြောက်တယ်မသိဘူးလေမသိဖို့
公路来不，本来没拿，谁没拿？旁边说做离波带了，波带多少？啊，波百里，生意200里，现在几乎落了呗。哎，所以，不老比难呢，离在西港，离呀西山，离在西谷，也谁没拿呢？来帮你，旁边的不拿，那谁个？no tidak. Betul bahwa sudah juga mampu. Tapi tada, tapi pana, tapi buddha, tapi pogala, tapi ada bawa bebana. Ngaya. Adi ngaya bu lebih ni. Awira hondu, abya pesa hondu, adi hondu, duki ada nabi hondu. Li ngali nase. Oh, nota jiwa bangga. Taba etiyo, tapi purida, tapi Riya, tabi nariya, tabi diwa, tabi menoda, tabi wili madina. All the more than she had Pogo, not a bonnet, take it up on a young. I come over and young, lead and young. As a Yaraga, Nasan ship. As a Tiazi, you are Nasan ship. Paunaga, Nase. Name Beya Beya, did you know? Jammy water. As a rock online, laser and shit. Now, met to pay him a needle home, TV. But 2 1, yes, and I see seminar Matu, one of them big and moving. Tiago, seminar. As we laser shiga, Leah, she said. As we get Mina Baraga, laser and shit. Yamina Baraga, on and up. Man is a shit. How we know? What a land? Sanjila. Tell of what you are necessarily. To roll it up, Yama. Although the other, yes, men and I wanted another in below. I was Samuel. Oh, now I'm Bob. We are Java, living by the last time. Louis and Midam, Loba, woman, the Midam woman, the Rema Solo. Then you tell us something. Formula. Maya, let's a ship as a long pier. That's a money to roll on Maria. Don't have the money at all. Maya, why does Tiago lead him as a Nera Motimo? I legend about a year, seminar Tate. A jail Nella, Ubula. Only the Dovila. Nidi Aveli, I have one and the warrior, better than family. As a Maya, necessary that water be done. As a non necessary, I was in a money, was no coach to the yes, singing and a coach. How we know? Chidedu, Benemina, Semina Surime, Legion and Twenty, Venetia of Fada. Never know, Legion and Twenty, Udinamo, Chidedu, the Alma, one of the Booz around. A pin and no, Sanji Bobia, Oramala, then or Libio, Tadalu, Lobilo, Miaho, Tiaga, Shinega, Kuluma, Kuyara, Tiaga Shina, the Avashide, and below the busy army will below, Miaho, Media, the busy Gaga, Adami will below, Jana, the other busy will tell me below, Miaho, Adami will not below, Naman Mita will go in, Jana. Cameron listen what to do and go to your to the Yazida, Cameron Kuish, Ragabale. Channel Cameron Kuba Ibe. Zayana to Bekua, Zan Kuyane, David Yanaga, to Obino, and Harness, without water is no good system in Jimmy, Che, Dana Kudoshia. Ne, Tranamodila Shia. Though Mabadila Shiame, Bido, Le, Midagametan, Bido, Ma, Wibadanadia, Obi, Mental di Dana de la Tamadi, Wibana, Power, Mental. I love the Moshia Media, you don't quite level, Leger Bar, but just go, Lake Kusalongo, the Kuzik will be lonely, a change coming, Blue Bandit, you see, shower. Then to me, maybe, we don't know, you may be, to me, it's not that, usually, of that. As a driver of the Lagaro, Nani, Bibel,
တရားမှတ်တဲ့ကံမှာသူလိုအပ်တယ်ထမင်းစားတဲ့ကံမှာသူလိုဒီတော့လည်းသူမလိုဟုတ်ပြီနော်အဲ့ဆိုရင်ဦးဇင်းလေးမျိုးပြောမယ်ဒါနာသီလမေတ္တာပညာဟုတ်ပြီနော်အဲ့ဒါဒါနာသီလသမာဓိပညာပေါ့နော်ဒီလေးခုနဲ့တမင်ဘယ်လိုစားမလဲရေဘယ်လိုတော့မလဲဒါလေးဦးဇင်းသိထားပါလို့အပ်တယ်ကုသိုလ်ကအစစ်စင်ကြည့်တာကိုအစစ်စိတ်တယ်ဆိုထင်မသိနဲ့နော်ပစ္စည်းမရှိရင်ဝဲတော့အကုသိုလ်ပြန်ဖြစ်တယ်မလေးဒါနကသွားထင်မသိတဲ့နေရာဒါနပါရမီထက်တဲ့ဒါနရှိတဲ့အတွက်ဒီမျက်စံလွတ်နိုင်တာကိုဟောပြီးအဲ့ဒါတိဒါနနဲ့စားတာကိုဘယ်လိုစားတယ်မလဲစားပြပြနေလေးစားပြပြအဲ့ဒီစားတဲ့ပကံလေးကိုကိုင်ပြီးမတိမတာနဲ့မြောက်တော့ဗျာလူကြတဲ့မှာတိတိတာတော့မြောက်လို့မရဘူးလေဟောတော့မတိမတာမြောက်ပြီးတော့ကိုယ်အောင်ပြုလိုက်ပြန်မှုရှိတဲ့သံဃာတော်အရှင်သူများကိုလှူဒန်းပါ၏အဲ့ဒါဖြစ်သွားတယ်ဒါမှချက်ချင်းမစွမ်းနဲ့တစ်စက်ပြီးသွားပြီနော်သီလအသက်ရှင်ပြီးအသိရှာဖို့အတွက်စားပါ၏ဘယ်နဲ့ဆက်ရှိသွားလဲ20ရှိသွားနော်အဲ့လိုမျိုးပွားနေတယ်ဘာကြွရလဲဆိုတော့သိကြတယ်သမင်းဟင်းပူနေမိသွားတယ်စားအဆင်ပြေတယ်ကုသိုလ်ကံအဲ့လိုပြုပြီးတာ20ရှိသွားနော်30လာမယ်သမင်းဟင်းလူကိုပြောရင်ငါပတ်စံပေးလို့ရတယ်ပတ်စံပေးနိုင်မရဘူးခန္ဓာမှာတော့ကြည့်ပါလားမရနိုင်ဘူးအစစ်စစ်လာတယ်ဒါပေမဲ့အဲ့ဒါဘသူဝဲပြီးတော့ဘသူကလက်လေးလက်ကားရောက်လာမှမသိဘူးဒါကြောင့်မို့ဒီသမင်းနဲ့ပတ်သက်တဲ့ပုဂ္ဂိုလ်အားလုံးကိုကျမ်းမှာစိတ်ချမ်းသာကြပါစေရမယ်နော်ဒီသမင်းနဲ့ပတ်သက်သူအားလုံးကိုကျမ်းမှာစိတ်ချမ်းသာကြပါစေသူရတာများတာမသိကြဘူးကို့မှာတမာရီတော့ရပါပြီဘယ်နဲ့စိတ်ရှိသွားလဲ30ဆောင်းဆုံးစင်ကတော့ထမင်း10လောက်စား15လောက်စားဇုံးနဲ့စားဘာနဲ့စားတဇုံးစားတော့ဝက်မှာပါတယ်ခိုင်ရင်ခက်တယ်ယူရင်ပြီးတော့လေးပဲတဇုံးစားပဲတလောက်စားပဲအဲ့ဒါပါမယ်ခက်တယ်ပြီးတော့ဘာလို့မလဲဟာမှာဘုရားဝတ်စားနေတယ်ဟာတယ်ပြီးတော့ဘာလို့မလဲထဲတယ်ပြီးတော့စောထုတ်လို့လားဇုံးနဲ့ဝါပဲကိုအကြည့်အတိအားနေတာလေဘုရားကလောဘကြီးဝါမယ်ဆိုလိုက်ပဲစောထုတ်အောင်မှာစောထုတ်ပြီးတော့မဝါနဲ့ပေးဘလို့ဝါတော့မရဘူးဝိပဿနာအရာဝိပဿနာပဲဝိပဿနာကသိစိတ်ဟုတ်ပြီနော်အဲ့ဆိုရင်ခတ်တယ်ယူလာတယ်ဟားတယ်ထဲတယ်ဆွဲထုတ်တယ်ပြီးတော့ပိတ်တယ်ပြီးပြီဘောလို့ရပြီအဲ့လောက်စားပဲတော့ပြီဘယ်နှခါစားဝိပဿနာပဲချိန်စားလို့ရတယ်ညစားလည်းဝိပဿနာစားလို့ရတယ်လေဟုတ်မလားညစားတော့ဘုန်းကြီးနဲ့ဖရာတော်မထူးနဲ့ပေါ့နော်အဲ့ဆိုရင်ဘုရားတို့ဒါနာသီလသမာဓိပညာမပါဘူးလားသမင်းတစ်လောက်ဒီလိုမှမစွမ်းရင်ဘယ်လိုစွမ်းမှာလဲဒါဆိုဘဝရှိရင်မစင်ရဲစေရဘူးဘဝသိရင်နေကြပါမအိုဘူးမနာဘူးဗျာခန္ဓာသိရင်ဘဝလွတ်တယ်ကြိုက်တာကိုယူခုမှယူစရာအားလုံးရှိနေလို့ဒါဆိုကုသိုလ်ဆက်ဆံခုမှရှိနေဘူးလားရှိတယ်လောက်ထပ်ပြီလားဒီတနေ့ကဒီတစ်ခုပဲကောင်းတယ်ဟုတ်လားသူတို့စဉ်းစားဒီသမထနဲ့ဝိပဿနာသိရင်ပြီးသိမှထင်တာဘယ်ကမှပြီးမှာမို့ဘလို့ပဲနော်ကိုကျင့်ရမယ့်တရားကိုသိရပြောလို့မပြီးနိုင်ဘူးပဲတကယ်လို့သာအသိစိတ်ပြောနေမယ်ဆိုတော့သမထနဲ့မြင်ပြီးတော့လာတယ်အခုဝိပဿနာဘယ်နာနေမှန်းကိုမသိသေးဘူးအဲ့ဒီမဲ့သမထမှာဆိုတော့အခြေခံသိထားမှာကတော့တီလာမြဲတာနောက်ထားမမြဲခင်ကိစ္စမရှိဘူးမြဲရင်အကောင်းဆုံးတီလာမမြဲဘူးဆိုတော့မှတီလာကိုရှင်းအောင်လုပ်နေရတယ်ဟုတ်ပြီနော်တီလာတန်ရှင်းပြီးသွားရင်စိတ်ကိုညောင်ထားပါဟုတ်ပြီနော်ပြီးရင်ခန္ဓာလှူထားနိုင်ပါစေပြီးရင်မေတ္တာပွားပါပြီးရင်အများဝေးပါအဲ့ဒါပြီးမှတတိမြဲအောင်ကြ
ကျိုးစားပါတရားကပြီးမှကိုလိုမဟုတ်ဘူးကိုလိုမှကိုမှတ်တတိမြတ်အောင်ကျိုးစားပါတတိမြတ်သားပြီဆိုရင်ဒီတိုင်းမနေပါနဲ့တဲ့ရှည်ရင်ရှည်မှန်းသိအောင်လုပ်ပါတဲ့တူရင်တူမှန်းသိအောင်လုပ်ပါတဲ့အစားအလဲအစုံသိအောင်လုပ်ပါတဲ့ပြီးရင်ငြိမ့်ရင်ငြိမ့်နေဆိုတာသိအောင်လုပ်ပါဒါကိုတော့တရားမှာပြတ်သွားမှာပါနံပါတ်1ငြိမ်သွားမယ်အော်နံပါတ်2ဘာဖြစ်လို့လဲအယောင်လေးမြင်လာတယ်နံပါတ်3အယောင်ကပြောင်းလာတယ်နံပါတ်4အယောင်ကလင်းလာတယ်ဒါကဘူးကပြတ်သွားတာလေတရားကပြတ်သွားတာဒါဆိုကိုလုံးမလုံးကိုကိုလုံးပါတရားလုံးမလုံးကိုတရားလုံးသွားပါလိမ့်မယ်ဒါကအာနာပါနကမ္မထနဲ့ပတ်သက်ပြီးတော့လောရမယ်ပုံပုံတွေအာနာပါနကမ္မထပဲကမ္မထလို့မထင်လိုက်ပါနဲ့တဲ့မနေ့အိယာချာညအိယာဝင်တဲ့အခါမှာဘုရားမျိုးတွေကိုပွားနိုင်အောင်ကြိုးစားပါတဲ့ပြီးတော့မျက်နှာသိရေချိုးအဲ့လိုလုပ်တဲ့အခါမှာရေဦးတိတဲ့အချိန်ထဲမှာမေတ္တာပွားနိုင်အောင်ကြိုးစားပါတဲ့မှန်ကြီးအလားပြီးခေါင်းပြီးအဝဝစသည်ဖြင့်အဲ့လိုမျိုးလုပ်တဲ့အချိန်မှာဆိုရင်အာတုပကမ္မထပွားနိုင်အောင်ကြိုးစားပါတဏှာကတဏှာကိုပြောင်းတဲ့အခါမှာမရဏမျိုးသက်တိတေခြင်းတရားကိုဆင်ခြင်နိုင်အောင်ကြိုးစားပါတဲ့အိယာဝင်အိယာထဘုရားတို့တည်းပွားနိုင်တဲ့ပုဂ္ဂိုလ်ကဉာဏ်အားကောင်းလာတယ်ဉာဏ်မှလည်းမောဟနေသွားတယ်ရေချိုးမျက်နှာသိရေချိတိုင်းမေတ္တာပွားနိုင်ရင်ဒေါသပါလာတယ်အလားပြင်းမှန်ကြည့်အဝေါ်လေအဲ့ဒီချိန်မှာအာသုဘကမ္မထပွားနိုင်ရင်လောဘပါပါတယ်သွားတိုင်းလာတိုင်းတဏှာကလည်းတဏှာပွားတဲ့ခါတိုင်းမှာပရဏရတတိကိုပွားများအထောက်ရင်တဲ့တတိခိုင်သွားတယ်အဲ့ဒီပုဂ္ဂိုလ်တရားကမေတ္တာကမ္မထနဲ့ပတ်သက်ပြီးတော့ပွားများခြင်းတဲ့ဆိုရင်928မျိုးတည်တည်ရှိတဲ့ကမ္မထန်ထက်ကနေပြီးတော့ကြိုက်တဲ့တစ်ခုကိုယူပြီးပွားများလဲရပါတယ်။သို့မဟုတ်928ပါးစလုံးလည်းပဲပွားများလို့ရပါတယ်။ဒါမေတ္တာကမ္မထန်ပြောတာ။ဟုတ်ပြီဘာဝနာနည်းနဲ့သိတဲ့လုံးနိုင်သေးတဲ့ပုဂ္ဂိုလ်တယောက်ဆိုရင်ကုသိုလ်ထူးခြားတာမျိုးလုပ်လို့မရတော့ဘူးဆိုအဲ့လိုလည်းမဟုတ်ပါဘူးတဲ့။သမင်စားစားရေတော့ဒါနာသီလမေတ္တာဝိပဿနာ၄ခုပါနေပါတယ်ဒါဆိုဝိပဿနာနဲ့ပတ်သက်ပြီးဒီလောက်ဆိုပြီးတော့လို့မပြီးဘူးဘဝကိုအကောင်းမြင်နေတဲ့ပုဂ္ဂိုလ်အမြင်ကိုပြောင်းဝိပဿနာကအမြင်မပြောင်းသေးတဲ့၍ဘဝကိုအကောင်းထင်နေတဲ့အတွက်တရားကျင့်ခြင်းစိတ်မပေါ်ဘူးတဲ့ဒါကြောင့်ဘဝကိုကြည့်လိုက်တဲ့အခါမှာအလားဆိုတာရှိသလားဆိုတာမြင်တတ်ဖို့လိုအပ်ပါတယ်သူကမသိရဘူးသွားမှာမတရားဘူးမမြင်ခင်မှာအိုတာကိုမြင်ဖို့လိုအပ်တယ်။အဲကြောင့်ဘဝမှာအလားဆိုတာရှိသလားဘောပြန်ကြည့်လိုက်တော့ငါတဲ့အသက်ကြီးတဲ့ပုဂ္ဂိုလ်တွေဒီလမ်းကိုသွားကြတယ်။ငါလည်းပဲသူ့ရွယ်ရောက်ရင်တော့ဒီလမ်းတက်ကိုရောက်မှာပဲ။လူဆိုတော့အိုတတ်တယ်။မိုးအောင်ဘလို့လုံးတယ်။ဒါပဲလို့ဆိုမဟုတ်သေးဘူး။ဘောကလက်ဆောင်တွေနဲ့ပြည့်လိုက်တဲ့အရာနဲ့ပတ်သက်ပြီးကိုအကောင်းထင်တာဗျ။လောကထဲကိုသားလေးတရားဝင်လာပြီးဆိုရင်အမလီတန်းစုပေါလို့ပါပဲပျော်မြူးနေတာဘောကတကယ်တကယ်ပြည့်တဲ့အခါမှာပျော်စရာလူများပါလာရဲ့လားဆိုတာကိုကပြန်သိဖို့လိုအပ်တယ်ပျော်စရာဖြစ်မြင်နေသေးတဲ့ယူပြီးအပြက်ကိုဘရောမှမရှိဘူးဖြစ်ပြီးရင်ပြည့်မဲ့ဆိုတဲ့သဘာဝတစ်ခုကိုနားလည်ဖို့အတွက်ဘောထဲမှာဘာတွေရှိတယ်ဆိုတာသိထားဖို့လိုအပ်တယ်အရှင်နဲ့ဝိလာတဲ့ပုဂ္ဂိုလ်အလုံးမှာအသေးနဲ့သွားတာကြီးပဲ။မတရားပြတဲ့တရားကိုငါတို့ကျင့်မဲ့ဆိုရင်မကျင့်ဖို့လိုအပ်လာတယ်။ဒါမှရေးကြည့်တာ။ငါသားသေမှတဝေကရတဲ့ဖြစ်မျိုးမလုပ်နဲ့။လူသားသေတာကိုကြည့်ပြီးငါလည်းတနေ့သေနိုင်တယ်။သူသေတာငါသေတာမဟုတ်ဘူး။ငါသေတာငါသေတာပဲ။ဒါကြောင့်မို့ငါသေမှဖြစ်မှာငါဆိုတာဒိဋ္ဌိသဘောပေါက်တယ်နော်။အဲ့ဆိုငါမသိတော့ငါသိမှာငါလို့ထင်နေတဲ့ဟာလေဒိဋ္ဌိသိရင်သိတယ်မသိရင်ငါထင်တဲ့ခန္ဓာသိမယ်သူမသိကိုသိမှာပဲလေအဲ့ဆိုသူမတတ်ခင်ကိုတတ်ရတယ်ကြောက်စရာကောင်းဆုံးရန်သူကတော့ဒိဋ္ဌိပဲ
အဲ့ဒိဋ္ဌိရှိနေတဲ့ရွေဝိသိကိစ္စတန်တရားဝင်ပြီးတော့ဘလုံးသိတာကိုရှောက်လုပ်ပြတာရှောက်လုပ်ပြီးတော့ဘာဖြစ်လဲဆိုတော့ဘာတွေ့ရမလဲမကောင်းတဲ့အကျိုးလေးပဲရတယ်အဲ့ဒါဆိုရင်တော့ဘာရှုရမလဲဘာသိရမလဲဝိပဿနာဝိပဿနာရဲ့အဓိပ္ပာယ်လေးကိုကျွန်တော်ကြည့်တဲ့အခါမှာတေဝမကသင်္ခါရယုံနံသဘောတရားတွေကိုတေဝမကဆိုတာတေကတော့ဘူကဘောဘောသုံးမျိုးရှိတယ်ကာမရူပအရူပအဲ့ဒီဘုံသုံးပါးမှာရှိတဲ့သဘောတရားတွေကိုတဲ့နေစာဒုက္ခအနတ္တနဲ့ရှုမြင်သုံးသပ်တတ်တဲ့မဟာကုသိုလ်မဟာပိယစိတ်မှာရှိတဲ့ဉာဏ်အထူးဝိပဿနာဆိုတာထူတဲ့ဉာဏ်ကိုပြောတယ်သူများကအကောင်းမြင်တဲ့ချိန်မှာသူကမကောင်းမြင်တာသူအစိုးမြင်ဝါဒီလည်းအဲ့လိုမဟုတ်ဘူးနော်သင်ညာဝါဒီမဟုတ်သူကပညာဝါဒီသင်ညာဝါဒီကအပြည့်ပြောတယ်ပညာဝါဒီကအပြည့်မြင်တယ်အပြည့်ပြောတာကမြင်မှာအပြည့်မြင်တာကခန္ဓာမှာသဘောပေါက်တယ်နော်ဒါဆိုဝိပဿနာဆိုတာဉာဏ်ထုတ်ပဲဘယ်လိုသိလဲဆိုရင်အနေစာဒုက္ခအနတ္တဒါဆိုကြည့်မယ်ဝိရဲ့ပတ္တဝိဆိုတာကအနေစာဒုက္ခအနတ္တဘာမှရှိတာဆိုရင်ဘုံသုံးခုမှရှိတဲ့အရာအာလုံးအဲ့ဒီအာလုံးကိုပတ္တနာဉာဏ်နဲ့သိတာဒါဆိုဝိပတ္တနာအနေစာဒုက္ခအနတ္တလို့ဘာနဲ့သိတာလဲဉာဏ်နဲ့သိတာကိုဘာခေါ်ဝိပဿနာတမာတိနဲ့သိတာလားမဟုတ်ဘူးနော်တတိနဲ့သိတာလားမဟုတ်ဘူးနော်ဒါတတိမရှိပဲသိလို့မရအဲ့ဒါတတိနဲ့တမာတိတွဲရင်သမထဖြစ်သွားတယ်တတိနဲ့ပညာတွဲရင်ဝိပဿနာဖြစ်မယ်ခုနကတော့သင်ခဲ့တဲ့ထက်မှာတတိနဲ့တမာတိကိုတွဲပြီးတယ်တတိကိုမြင်အောင်လုပ်ရတယ်ပေါ်တဲ့ကိုသိအောင်လုပ်စားရတယ်ဘယ်လောက်သိအောင်လို့ထင်ရှားတဲ့ထင်ရှားလားအဲ့ဒါလိမ့်စားဆိုရှိလားမရှိဘူးလိမ့်စားပဲရှိတာဘာဖြစ်လို့ပညာချင်းတယ်လို့ပညာဆိုတာဘယ်တော့မှလိမ့်စားဘယ်နာမရှိဘူးလူဆိုတဲ့နာမည်ကဘယ်တော့မှမသိဘူးလူလို့သိခံတဲ့လူကသာသိတယ်သဘောပေါက်တယ်နော်နာမည်သိတဲ့ဆိုထုံးတယ်မရှိဘူးဘာဖြစ်လို့ပညာဖြစ်နေလို့ပညာမှန်တယ်များလိမ့်စားဒုက္ခနာတာရှုလို့မရဘူးတဲ့ဒါပေမဲ့ပရမတ်ဆိုရင်တော့လိမ့်စားဒုက္ခနာတာရှုရတယ်ဒါဆိုဝိပဿနာကဘာကိုရှုရလဲဆိုတော့ပရမတ်ကိုရှုတယ်ဟုတ်ပြီနော်အဲဆိုဝိပဿနာဒိဋ္ဌိလေးသိသွားပြီးဆိုရင်ဝိပဿနာအခြေခံနေတဲ့တရားကျင့်မဲ့ပုဂ္ဂိုလ်ပါတရားရဖို့အတွက်အခြေခံဘောတရားလေးသိထားရတယ်တစ်တရားနာတရားနာတဲ့အခါမှာနာကျင်တာမနာပါနဲ့ခန္ဓာကိုနာစေတတ်တဲ့တရားကိုနာဘာဖြစ်လို့ဆိုတော့ခန္ဓာကိုအကောင်းမြင်ခဲ့တယ်မအိုးထင်ခဲ့တာဒါမှသူ့ကိုယ်လေဗျာကိုကျွေးလိုက်တာမနာဘူးထင်တာမရဘူးနာတာပဲမပူနဲ့နာတာတဲ့ဆိုတာကသိတယ်နာတာကိုဆေးနဲ့ကာလို့ရတယ်သိတာကိုဘာဆေးနဲ့မှကာလို့ကိုကြတော့ကျွေးလိုက်ရတာသူကြတော့ဥပ္ပါပြန်ပေးတယ်လက်ဆောင်မှာအသေးလေးပြန်ပေးတာကိုကနေသူ complaint တက်တယ်မင်းကွာငါတက်တလုံးကျွေးတာမင်းကဘာလို့တက်တာလဲသူပြန်ပေးတယ်မင်းကဘာဖြစ်လို့သိတတ်တဲ့ခန္ဓာယူလာတာလဲကိုတဲ့ပစ္စည်းဆိုင်ကိုမှပဲကွာငါခွဲတာမဟုတ်မင်းကိုယ်တိုင်ကကိုမဲ့ပစ္စည်းယူလာလို့ငါနဲ့မဆိုင်ဘူးငါနဲ့မဆိုင်ဘာဖြစ်လို့ဒီခန္ဓာရတာမင်းသိအောင်လုပ်လေသိအောင်လုပ်လို့ဆိုတာဝိဇ္ဇာပဲမသိတာကအဝိဇ္ဇာမင်းမသိလို့ခံရတာမသိလို့ခံဆိုမသိလို့ကြိုက်တာတဏှာဘူးဗျမသိတာကအဝိဇ္ဇာကြိုက်တာကတဏှာမင်းလုပ်ခဲ့တာသင်္ခါရမကြိုက်မယ်လုပ်ပါမလဲသိရင်ပဲလုပ်ပါမလဲမသိလို့လုပ်တာသင်္ခါရပဲကြက်လို့လုပ်တာကမ္မဘဝပဲသဘောပေါက်တယ်နော်ဒါဆိုလို့လုပ်တဲ့အလုပ်တွေပြန်ကြည့်သမထလုပ်တာလည်းပဲကြက်လို့လုပ်တာမျိုးဖြစ်နေတတ်တယ်ကြက်လို့မိုက်လို့သိတတ်တဲ့သဘောတရားကိုလုပ်ခဲ့မှသိမှာပဲဒါကြောင့်မသိတတ်တဲ့သဘောတရားနဲ့ပတ်သက်ပြီးဟောတဲ့တရားကိုငါကြားနိုင်တယ်တနည်းအားဖြင့်ပြောစတော့ယုံနဲ့သဘောတရားကိုထင်ရှားစွာပြနိုင်တဲ့ပရမတ်တရားကိုနားတယ်ဒီနေ့တော့နားတယ်အဲကြောင့်သုတ်တန်ကြီးပဲနားတဲ့ပုဂ္ဂိုလ်တွေကတတ္တအားပဲတက်သွားတာပညာပါမလားပညာပါမလားတော့စင်ဖို့ပြင်တာဒါပေမဲ့သူအတက်ချင်းတယ်ဗျတတ္တအားကောင်းတဲ့ပုဂ္ဂိုလ်တက်တဲ့နေရာမှာလေပေါ်တယ်ပေါ်တယ်တက်တယ်ဒါပညာပေါ်တော့ရှော့နဲ့ပြင်ကြတာဗျသဘောပေါက်ဖို့ဘုရားတယ်လည်းတက်ခြင်းကိုကြားလဲမကြားခြင်းကိုလွတ်ချင်တာအဲ့ဒါမှပညာအစစ်ဖြစ်တယ်လွတ်ချင်တဲ့သ
သာပြောတာဗျာလို့စေနေတဲ့တရားမနာဘဲနဲ့လုပ်ဖို့ဆိုဖြစ်နိုင်ပါမလားအေးလှုပ်ချင်တာမျိုးမလုပ်နဲ့ပရမကလှုပ်ချင်တဲ့စိတ်ကိုငွေပြီးမှလှုပ်ချင်တဲ့စိတ်ပြန်လောက်ရအခုကြည့်လိုက်တရားနာမယ်တဲ့နှစ်တရားကိုရုပ်ဘဝမြင်မယ်ဟုတ်ပြီဒီဟာဥစဉ်ကိုတရားမှတ်တဲ့ခါမှာပေါ်လာလိမ့်မယ်အနိစ္စဒုက္ခအနတ္တဆိုတာတန်းထင်တာမဟုတ်ဘူးရေတန်းတင်တော့ဘာလို့လေ့ကျင့်လုပ်ပေးရတယ်လက်ဒီဆရာတွေလည်းဒီလိုပဲလေ့ကျင့်လုပ်ပေးတာပဲနောက်တော့မှကနေတဲ့စိတ်လေးကိုလေစိတ်ကိုမရှုရတဲ့ဘုဒ္ဓရုပ်ခေါ်တာပေါ့နော်ထင်ရှားတဲ့ရုပ်ကိုပဲနေစာလို့လေ့ကျင့်ပေးတာအဲ့လိုလေ့ကျင့်ပေးတာညံလာတဲ့အခါမှာဉာဏ်မှလေသင်ညာမှသည်ပညာသို့ဖြစ်သွားတာရှင်များရဲ့တမန်ရုပ်တစ်ခုကိုသင်ညာနဲ့မှတ်နေတဲ့ပညာတွေပြောင်းလဲဆိုတာဖြစ်နိုင်ပါမလားအဲ့ဒါ complete တဲ့ရှင်ဘုရားရှင်နဲ့လက်ဒီဆရာတော်တော့တဲ့ဘုရားရှင်ဆိုရင်တော့ကပ္ပမှာပွင့်သွားတာပေါ့နော်လက်ဒီဆရာနဲ့ဆိုရင်ဗမာမှာပွင့်သွားတာ complete သွားတယ်ဘုရားမရနိုင်ရင်ဘုရားရှင်တရားဟောဖို့မဟောဘူးဒါကြောင့်ပညာလိုချင်တယ်ဆိုရင်သင်ညာနဲ့ပြောင်းပြရတယ်သင်ညာမှဒီပညာတော့ကလေးလူပေါ့ဗျအဖြူအဝါစသဖြင့်တင်းနေနဲ့အဖြူဆိုတာဘယ်ဝဆာလေးအဝါဆိုတာဘာလေးပြန်ပြောပြလို့ရတယ်ဒါကြောင့်တရားကိုရုပ်ပွားနေရမယ်ပြီးတော့နံပါတ်3စိတ်ထဲမှာအမြဲတမ်းသိသိထားရမယ်ပြီးတော့နံပါတ်4ပညာရင့်ကျက်လာမယ်ပညာရင့်ကျက်လာမှခန္ဓာဖြစ်ပျက်ကိုမြင်တာတတိအားကောင်းလို့မြင်တာမျိုးမဟုတ်ဘူးဗျာဉာဏ်အားကောင်းလို့မြင်တာတတိအားကောင်းလို့သာမြင်ကြီးဆိုရင်သမထရှုကြတဲ့ကမြင်ကြရမှာမမြင်ဘူးအဲကြောင့်သမာဓိဉာဏ်နဲ့ပညာနဲ့တခြားစီဆက်ကျင်ပဲသဘောပေါက်ဖို့လိုအပ်တယ်နော်မမားစေတယ်မမားစေတယ်တတိရှိအကုန်ရမလို့မထင်နဲ့မရဘူးပညာရှိမှာတတိမလို့တော့တတိမပါလို့တော့မရဘူးသူမရှိတယ်မရဘူးဒါပေမဲ့သူဒီမြင်မြတ်စကားလုပ်တယ်ပေါ်တဲ့ဟာလေးကိုပုံမှန်သိအောင်မသူလုပ်ပေးနိုင်တယ်အဲ့ဒါကြောင့်ပညာရင့်ကျက်ခြင်းတဲ့ကြိုးစားအားထုတ်မဲ့ဆိုတော့ပညာကရတာကြီးပါပဲမရစေအကြောင်းရှိဘူးယုံထားတာတရားကိုကျင့်တဲ့ပုဂ္ဂိုလ်တွေယုံကြည်မှုအားနဲ့တတ်တာပုံဖြစ်တယ်တရားကျင့်နေတယ်ဘုံ၅ပါးရှိတယ်မလားတတ္တဝရိယတတိသမารိပညာယုံကြည်မှုအားနဲ့ဝရိယဘုဖြစ်တယ်ဘုံကမရှိဘူးလေကျက်တလောက်ဝရိယဘုဖြစ်နေပြီစေတတ္တဘုံကမဖြစ်ရင်တရားရဖို့ဝေကြီးအဲ့ဒါကြောင့်ပြင်တော့ပြင်ဖို့လိုတယ်မပြင်တော့ကိုယ့်ကိုယ်သူကပြင်ပြီးမှမထင်သေးဘူးကိုပြင်မှသူပြင်တာဟုတ်ပြီနော်အဲ့ကြောင့်ကိုကောင်းလို့သူကောင်းလဲဆိုရင်ကိုပြောင်းပြီးပါသူကကိုယ်ကိုပြောင်းပြီးပါလိမ့်မယ်တရားရဖို့တဲ့ခြေခံလေးတွေနည်းနည်းသိထားရင်လုံတော့ပါတယ်ဉာဏ်များသိဖို့မလိုဘူးဝါသနာရှင်စင့်တဲ့ပညာရှင်စင့်ကမတူဘူးပညာရှင်ဆိုတာကရှင်သာရိပုတ္တရာတို့လိုရှင်မောင်တို့လိုထိတ်တန့်ရောက်ပြီးတော့တိတိကျကျနဲ့တန်ခါအများကြီးမွေးပြီးပြန်လဲပို့ချပြောဆိုဖို့အတွက်ကိုကြလိုက်လို့မဟုတ်ဘူးလေရိုးရိုးဒီတန်သွားမဲ့ပုံကိုဆိုတော့အများကြီးမလို့ဒီတန်းမှာတမန်တော်ကဖြစ်ချင်တဲ့လူပါလားပိစိကဘုရားဖြစ်ချင်တဲ့လူပါလားအေကသာကမဟာလောကပါလားမပါဘူးဒါပေမဲ့သစ္စာလေးကမသိချင်ဘူးလားတော့တယ်ကိုယ်နဲ့တန်ရပဲမှန်းပြီးတော့လုပ်တာသက်တာတယ်ပြီးတော့တောကကင်းမနိုင်တဲ့ဝန်ထမ်းပြီးသွားနိုင်မယ်ဆိုတော့တောကကင်းဝေးနေနေဆိုတော့ကိုယ်တည်းဖြစ်လာမှာမဟုတ်ပါဘူးကျိုးစားရင်ဘာမဆိုဖြစ်တယ်ဆိုတာယုံကြည်မှုရှိတာကိုသိကိုအပ်တယ်တတ္တအားကောင်းမှကိုကဝကလိမထေမဟုတ်ဘူးဝကလိမထေရကအတ္တအားကောင်းလို့တတ္တတရားပြည့်စုံအောင်လုပ်လို့ရတယ်ကိုယ်တတ္တနေတဲ့ပုဂ္ဂိုလ်တယောက်ကတတ္တကောင်းအောင်ကြိုးစားမယ်ဆိုရင်တရားများနိုင်တဲ့အကြောင်းမရှိပါဘူးเนาะအဲကြောင့်တရားချစ်ခင်သူတော်စင်များမိမိတို့ဘဝရရှိစိတ်ပါလာမှာခန္ဓာဉာဏ်တရားများကိုကျင့်သုံးပြီးတော့ခန္ဓာပြည့်မြဲနိဗ္ဗာန်ကိုရောက်အောင်ကြိုးစားအားထုတ်နိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်း